ဒီနေ့မှာတော့ကျမနမိတ်လက္ခဏာပြုသောမျိုးဆက်ဆိုတဲ့ခေါင်းစဉ်နဲ့အတူတကွာနှုတ်ကပတ်တော်ကိုလေ့လာသွားရအောင်ဟာလေလုယာကျမတို့ကိုးကွယ်တဲ့ဖခင်သခင်ဟာကျမတို့မမြင်ရပေမဲ့ဖခင်သခင်သူရှိတယ်ဆိုတဲ့အရာတွေကိုသူ့ရဲ့အောပွဲနမိတ်လက္ခဏာတွေကိုဒီနေ့ပြုပြီးတော့မှသူ့ရဲ့တကိုးတော်အဖြစ်ထင်ရှားလျက်ဖခင်သခင်ကိုကျမတို့ရှိကြောင်းသိနိုင်တာဖြစ်တယ်ဟာလေလုယာကျမတို့ဖခင်သခင်ဟာနော်မမြင်ရလို့ဆိုပြီးတော့မှဖခင်သခင်ကိုကျမတို့ကဖခင်ဘာမှတကိုးမရှိဘူးဖခင်ဘာမှမသက်ဆွမ်းနိုင်ဘူးဆိုတော့ဒီနေ့ပုံစံမျိုးတွေနဲ့ဖခင်ကကျမတို့ကိုအသက်မရှင်စေချင်ဘူးဖြစ်တယ်ဒီနေ့ကျမတို့ကိုးကွယ်တဲ့ဖခင်သခင်ကမျက်စိနဲ့မမြင်နိုင်ပေမဲ့ဖခင်သခင်ရဲ့ဖန်ဆင်းခြင်းလက်ရာတော့ဖခင်သခင်ရဲ့တကိုယ်တော်အံ့ပွဲအမှုပြုတဲ့အရာတွေကိုကြည့်ပြီးတော့မှကျမတို့ဖခင်ရှိတယ်ဆိုတဲ့အရာကိုကျမတို့သိနိုင်တာဖြစ်တယ်ဟာလေလုယာတမန်ကျမ်းစာထဲမှာကျမတို့ကြည့်တဲ့အခါမှာလည်းပဲဖခင်သခင်ကတဘာဝအရာတွေကိုတဘာဝလွန်ဒီနေ့နမိတ်လက္ခဏာတွေကိုပြုပြီးတော့မှသူရှိချမ်းကိုတက်တည်တွေများစွာပြခဲ့တယ်ဆိုလို့ရကိုလေကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်။ဟာလေလုယာကျွန်တော်တို့ထမယောက်ရကျမ်းမှာဆိုလို့ရှင်လည်းပဲဖခင်သခင်ကမောရှေအပြင်ဣတေလလူမျိုးတွေကိုနမိတ်လက္ခဏာမြောက်များစွာနဲ့ဒီနေ့ကျွန်းခန့်ရနေရကနေပြီးတော့မှထုတ်ဆောင်ခဲ့တာဖြစ်တယ်။အာမင်။ဖခင်သခင်ကသူတို့ကိုဒီနေ့စားစရာမရှိတဲ့အခါမှာစားစရာနမိတ်လက္ခဏာနဲ့ကြွေးမွေးထောက်ပံ့ပေးတဲ့ဖခင်ခင်ဖြစ်တဲ့သူတို့ရေတောက်စရာမရှိတဲ့အခါမှာဖခင်တခင်ကကြောက်ထဲကနေပြီးသူတို့ကိုရေတိုက်ခဲ့တာဖြစ်တယ်။ဟာလေလုယာ။တော်နှစ်40တောထဲမှာနေတဲ့အခါမှာလဲသူတို့ရဲ့အဝတ်အစားတွေဟာဒီနေ့ဟောင်းနှံဆုတ်ပြတ်သွားခြင်းမရှိဘဲနဲ့ဖခင်တခင်ကနမိတ်လက္ခဏာနဲ့သူတို့ရဲ့အဝတ်အစားတွေကိုနော်ကောင်းမွန်စေတယ်ဆိုတဲ့အရာကိုကျမတို့မြင်တွေ့ရတာဖြစ်တယ်။ဟာလေလုယာ။ဒီအရာတွေဟာဖခင်ရဲ့တဘာဝလို့နမိတ်လက္ခဏာတွေနဲ့အလုတ်လုတ်တဲ့အရာတွေကိုကျမတို့မြင်တွေ့ရတာဖြစ်တယ်နော်အေလီယာတို့လက်ထက်တွေမှာအေလိရှဲတို့လက်ထက်တွေမှာလည်းပဲဖခင်တခင်ကအောပွဲနမိတ်လက္ခဏာများစွာပြုခဲ့တယ်အေလိရှဲဆိုလို့ရှိရင်ဖခင်တခင်ကသူ့ကိုနော်ဗိတ်သိမ့်နှစနဲ့အတုံးပြုတယ်အေလိယလုတ်တဲ့နမိတ်လက္ခဏာထက်နှစသောနမိတ်လက္ခဏာနဲ့ဖခင်ကသူ့ကိုကြီးမားစွာအတုံးပြုတယ်ပြီးတော့ဓမ္မတိကာလမှာလည်းယေရှုခရစ်တော်ကိုယ်တိုင်နော်နမိတ်လက္ခဏာများများစွာကိုပြုတယ်ဆိုတဲ့အရာကိုမြင်တွေ့ရတယ်တည်တဲ့သူတွေကိုရှင်စေတယ်မျက်စိမမြင်တဲ့သူတွေကိုမြင်စေတယ်နော်နှက်ဆိုးဒီနေ့နှိပ်စက်ခြင်းခံနေရတဲ့သူတွေကိုလွတ်မြောက်ခြင်းတွေကိုပေးခဲ့တယ်ဆိုတဲ့အရာတွေကိုကျမတို့မြင်တွေ့ရတယ်ယေရှုခရစ်တော်ဒီနေ့ညီကြီးပေါ်မှာအမှုဆောင်ပြီးတော့နော်ကောင်းကင်နိုင်ငံကောင်းကင်ကိုပြန်ပြီးတော့မှဖခင်ခင်ရဲ့လက်ရတော်ဘက်မှပြန်တက်သွားတဲ့အခါမှာလည်းပဲတပည့်တော်တွေကမြေကြီးပေါ်မှာယေရှုပြုတဲ့အမှုတွေကိုဆက်လက်ပြီးတော့မှနမိတ်လက္ခဏာတွေလုတ်တယ်ဆိုရရကိုမြင်တွေ့ရတာပဲလေဟာလေလုယာဒီနေ့ကျမတို့ကိုးကွယ်တဲ့ဖခင်သခင်ဟာဒီနေ့ဟိုးကဘာဦးအစကတည်းကနေစပြီးတော့မှဖခင်နမိတ်လက္ခဏာတွေနဲ့တဘာဝလုံးအမှုတွေပြုတဲ့အရာတွေကိုကျမတို့မြင်တွေ့ရတာဖြစ်တယ်ဖခင်ရဲ့အလုတ်လုတ်ခြင်းတွေကဟာဒမဟောင်းကာလမှာပဲဓမ္မတိကာလမှာပဲဆိုပြီးတော့မှရက်တန့်သွားတာမဟုတ်ပဲနဲ့ယနေ့အချိန်ထိတိုင်အောင်ဖယားသခင်ကအလုတ်လုံနေတဲ့ဖယားဖြစ်တယ်။သူ့ရဲ့တဘာဝလုံးတကိုးနမိတ်လက္ခဏာနဲ့အမှုပြုနေသေးတယ်ဆိုရရကိုကျမတို့အသက်တာထဲမှာနင်းနေခံစားရတာဖြစ်တယ်။ဟာလေလုယာ။အဲ့တော့ကျမတို့ဖယားသခင်ကနမိတ်လက္ခဏာလုတ်ဖို့ရန်အတွက်အမြဲတမ်းမှတက်ကြွနေတဲ့ဖယားခင်ဖြစ်တယ်။နမိတ်လက္ခဏာပြုဖို့ရင်တဲ့စိတ်အားကြီးတဲ့ဖယားခင်ဖြစ်တယ်။ဟာလေလုယာ။တခါတင်ကြင်ကျမတို့ကထင်တယ်ဖယားသခင်ကနော်တာမန်ပဲနော်ဒီလိုမျိုးပဲတမယိုးကြလေးပဲလို့ကျမတို့မြင်ချင်းမြင်တယ်ဟာလားဘုရားခင်ကိုအဲ့လိုမျိုးကျမတို့ဘုရားဘာလုပ်နေတာလဲเนาะကျမတို့မြန်မာနိုင်ငံနဲ့ပတ်သက်ပြီးကျမတို့ရဲ့မိသားစုတွေနဲ့ပတ်သက်ပြီးကျမတို့အသင်းတော်တွေနဲ့ပတ်သက်ပြီးဘုရားလှုပ်လှုပ်တဲ့အရာတွေကိုလည်းတိတ်မမြင်ရဘူးเนาะဘုရားခင်အလုံးလုံးနေရလားဆိုပြီးတော့မှကျမတို့တွေမေးခွန်းတွေထုတ်တတ်တယ်ညီကိုမမတို့ကျမအားပေးခြင်းနဲ့ဘုရားသခင်ဟာနမိတ်လက္ခဏာလှုပ်ဖို့ရန်အတွက်အယံကိုစိတ်အားကြီးတဲ့ဘုရားခင်ဖြစ်တယ်အာမင်ဖခင်သခင်နမိတ်လက္ခဏာလုတ်ဖို့ရန်အတွက်စိတ်အားကြီးတဲ့အရာတွေကိုကျမတို့ကျမ်းစာထဲမှာများစွာဖော်ပြထားတယ်။အဲ့ဒီအရာတွေထဲကနေပြီးတော့မှနော်ကျမတို့အကြောင်းအရာတစ်ခုအပြင်အတူကလေ့လာသွားရအောင်။အဲ့တော့ဟေရှာယအခန်းကြီး9အငယ်30ကနေပြီးတော့မှ14ထိကျမဖတ်ချင်တယ်။အဲ့ဒီအဖြစ်ပြက်တွေထဲကနေပြီးတော့မှနော်ကျမတို့ဖခင်သခင်ဟာဘယ်လောက်ထိတောင်မှ
ဒီနေ့နမိတ်လက္ခဏာလုတ်ဖို့ရန်အတွက်စိတ်အားကြီးတယ်လဲဆိုတဲ့အရာတွေကိုတော့ကျွန်တော်တို့လေ့လာသွားမှာဖြစ်တယ်ဟေရှာယအနာဂတိကျမ်းခန်းကြီး9အငယ်30တပန်သာရဘုရားကတင်ဤဘုရားခင်သာရဘုရားထံမှာနမိတ်လက္ခဏာကိုတောင်းပန်လို့နှက်တော်အယံ၌ဖြစ်စေမြင့်တော်အထက်အယံ၌ဖြစ်စေတောင်းပန်လို့ဟုအာခတ်မင်းကိုမိန့်တော်မူလင်အာခတ်မင်းကအကျွန်ုပ်မတောင်းပန်ပါသာရဘုရားကိုမစုံစမ်းပါဟုပြန်ပြော၏ထို့အခါဟေရှာယကအိုးဒါဝိဒ်အမျိုးသားတို့နားထောင်ကြလော့တင်တို့ဒီလူကိုညီးငွေ့စေသည်တာမကငါကိုးကွယ်သောဘုရားသခင်ကိုညီးငွေ့စေကြမည်လောထို့ကြောင့်သာရဘုရားသည်ကိုရောတိုင်းနမိတ်လက္ခဏာကိုတင်တို့အားပေးတော်မူမည်ကြိရှုလော့တို့တမီးကညာသည်ဗဒိတ်တိတ်ဆွဲယူ၍တားယောက်ချာကိုဖွားမြင်လက်တန်ထိုသားကိုအေမာနွေလအမည်ဖြင့်မေ့ရလက်တန်ဟာလေလုယာအာမင်ဒီနေရာမှာဘုရားသခင်ရဲ့နမိတ်လက္ခဏာလုပ်ဖို့ရန်အတွက်စိတ်အားကြီးတဲ့အရာတွေကိုမြင်ရတယ်အာမင်ဘလောက်တိတော်မှာဖခင်ကနမိတ်လက္ခဏာလို့ဖွင့်တွေ့စိတ်အားကြီးတယ်လေဆိုရင်ဒီနေရာမှာနော်ဖခင်သခင်ကအာခတ်မင်းကိုပြောတယ်အာခတ်မင်းငါ့ကိုနမိတ်လက္ခဏာတောင်းပါငါမင်းနဲ့သူနမိတ်လက္ခဏာလုပ်ချင်တယ်မင်းရဲ့နိုင်ငံထဲမှာငါနမိတ်လက္ခဏာလုပ်ချင်တယ်မင်းရဲ့အသက်တာထဲမှာငါနမိတ်လက္ခဏာလုပ်ချင်တယ်နမိတ်လက္ခဏာတောင်းပါငါ့ကိုနမိတ်လက္ခဏာပြုခွင့်ပေးပါဟာလေလုယာအဲ့တော့အာခတ်မင်းကဘာပြောလဲဆိုလို့ရှင်။မလို့ဘူးတဲ့။နမိတ်လက္ခဏာမတောင်းဘူး။ဘာဖြစ်လို့လဲဆိုတော့တဲ့သူကပြောတယ်။သာရဘုရားကိုမစုံစမ်းဘူး။မစုံစမ်းမှုဆိုတဲ့အရာကဘာဟုပြောချင်တာလဲဆိုရင်ဖယားသခင်ကိုနော်နမိတ်လက္ခဏာလုပ်ဖို့တောင်းတာကဖယားသခင်ကိုမယုံကြည်ရကြတယ်။ဖယားသခင်တတ်နိုင်တယ်ဆိုတာကိုမယုံကြည်လို့နမိတ်လက္ခဏာလုပ်ခိုင်းတယ်လို့သူကအဲ့လိုခံယူတာဖြစ်တယ်။ဒါကြောင့်မို့ဖခင်ပြောတာတော့မှနမိတ်လက္ခဏာတောင်းပါလို့ပြောတာတော့သူကဘာလို့ဆိုမလို့ဘူးနမိတ်လက္ခဏာမတောင်းဘူး။ဆိုပြီးတော့မှညင်းတာဖြစ်တယ်။အဲ့တော့ကျမတို့ဒီလိုမျိုးလူတယောက်လည်းပဲเนาะကျမတို့ကျမ်းစာထဲမှာဆိုလို့ရှိရင်တွေ့ရတယ်ဘာတူလဲဆိုတော့ပေတရုအဲ့တော့ပေတရုလည်းဒီလိုမျိုးပဲတရက်မှာဖခင်သခင်ကသူ့ကိုယူပါယုံပေးတယ်။ခြုံတယ်ထဲမှာเนาะဒီအာတရိတ်ဆန်နေเนาะညာဆိုတာထာထဲ့ထားပြီးတော့ဖယားသခင်ကဗာပြောလဲဆိုယူပါယုံထဲမှာအဲ့ဒီအကောင့်တွေကိုတတ်စားပါလို့ပြောတဲ့ကပေတရုကဗာပြောလဲဆိုတော့ကိုရောကျွန်တော်မတတ်စားဘူးနော်ကျွန်တော်ငငယ်လေးကတည်းကနေပြီးတော့မှပညတ်တော်တွေနော်ဖယားစကားကိုမတန့်ရှင်းတဲ့အရာတွေကိုကျွန်တော်ကနော်လုံးဝမထီဘူးမလုပ်ဘူးဒါကြောင့်မို့ဗာလို့လဲမတတ်စားဘူးဖယားကိုရောတိုင်းယူပါယုံပြပြီးတော့ခိုင်းတဲ့အရာကိုလုတ်ခိုင်းတဲ့အရာကိုနော်ညင်းတယ်ပေတရုအဲ့တော့ဒီညမှာလည်းပဲအာခတ်မင်းကဖယားကကိုတော်တိုင်ငါ့ကိုနမိတ်လက္ခဏာတောင်းပါငါမင်းနဲ့အတူနမိတ်လက္ခဏာငါလုပ်ချင်တယ်လို့ပြောတဲ့ခါမှာကိုရောကျွန်တော်နမိတ်လက္ခဏာမလို့ကျွန်တော်နမိတ်လက္ခဏာမတောင်းဘူးဆိုပြီးတော့မှဖယားကိုပြန်ညင်းတာဖြစ်တယ်အဲ့တော့ဒီထဲမှာရှိတဲ့ညီကိုမောင်မားတွေကျွန်တော်ရဲ့တက်တာထဲမှာဖယားသခင်ပြောလာရင်ဖယားခိုင်းလာရင်ကျွန်တော်တို့နာခံပြီးတော့မှလုတ်ဖို့ရန်အတွက်ကျမတို့ဒီနေ့ဆုံးဖြတ်ချက်ချရအောင်ဟာလေလုယာကျမတို့ရဲ့အုံနောက်ကျမတို့ရဲ့အသည့်ကျမတို့ရဲ့နော်အာလေးလာစီးပူထားခဲ့တဲ့အရာတွေကျမတို့ရဲ့အထင်အမြင်တွေနဲ့ဖယားပြောတဲ့အရာတွေကိုကျမတို့ကစန့်ကျင်ဘက်မလုတ်ဘဲနဲ့နားထောင်တဲ့သူတွေလုံရအောင်အာမင်အဲ့ဒါနဲ့အာခတ်မင်းကနော်နမိတ်လက္ခဏာမတောင်းဘူးအဲ့ဒါဖယားသခင်ကဘာပြောလဲဆိုလို့ရှိရင်ဟေရှာယကဘာပြောလဲဆိုလို့ရှိရင်အိုးဒါဝိဒ်မျိုးနားထောင်တော့တင်တို့ဒီလူကိုညီးငွေ့စေတီတာမကငါကိုးကွယ်တော့ဖယားသခင်ကိုညီးငွေ့စေကြမည်လို့ကြိဖယားသခင်ကနမိတ်လက္ခဏာမလုပ်ဘူးဆိုရင်တဲ့ဖယားရန်ပြင်းတယ်ဖယားညီးငွေ့တယ်ညီးငွေ့တယ်ဆိုတာကနော်ဖယားအရန်ကိုလေးစီဖြစ်တယ်ဟာနာတကယ်တမ်းတော့ဖယားသခင်ကနော်ညီညီမနေချင်တဲ့ဖယားသခင်ဖြစ်တယ်အမြဲတမ်းမှာနမိတ်လက္ခဏာပြုချင်တဲ့ဖယားခင်ဖြစ်တယ်ဟာလေလုယာဖယားသခင်ကကျမတို့ရဲ့အသက်တာထဲမှာကျမတို့ရဲ့အသင်းတော်ထဲမှာကျမတို့ရဲ့နိုင်ငံထဲမှာသူ့ရဲ့တဘာဝလိုနမိတ်လက္ခဏာအောဝင်နမိတ်လက္ခဏာတွေကိုပြုချင်တဲ့ဖယားသခင်ဖြစ်တယ်ဖယားသခင်ကိုညီညီမနေစေနဲ့ဖယားကိုမငြင်းငွေ့စေနဲ့ဟာလေလုယာအာမင်တို့မင်းကားတဲ့လူကိုညင်းငွေ့စေုံသာမကဘူးလူကိုညင်းငွေ့စေတာထားလိုက်တော့ကိစ္စမရှိဘူးဒါပေမဲ့ဖယားကိုညင်းငွေ့စေတာဒီနေ့ဘာပြောလဲဆိုလို့ရှင်တော့မကောင်းဘူး
ဟာလေလုယာဖယားသခင်ကိုအလုံးလုံးခွင့်ပေးပါဖယားသခင်ရဲ့နမိတ်လက္ခဏာပြုမဲ့အရာတွေကိုနေရပေးပါဖယားသခင်အလုံးလုံးဖို့ရန်အတွက်ကျမတို့ကြိုးဆိုပါဖယားရဲ့နမိတ်လက္ခဏာကိုကျမတို့နေရပေးပါကျမတို့ရဲ့အသက်တာထဲမှာကျမတို့ရဲ့မိသားစုတွေထဲမှာကျမတို့ရဲ့အသင်းတော်ထဲမှာကျမတို့ရဲ့နိုင်ငံထဲမှာနမိတ်လက္ခဏာတွေဖြစ်ဖို့ရန်အတွက်ကျမတို့နေရပေးဖို့ရန်အတွက်လိုအပ်တာဖြစ်တယ်ညီကောင်မတို့ဒီနေ့ကျမတို့ဖခင်ရဲ့နမိတ်လက္ခဏာကျမတို့အသက်တာထဲမှာမရှိဘူးကျမတို့အသင်းတော်ထဲမှာမရှိဘူးကျမတို့ရဲ့နိုင်ငံထဲမှာမရှိဘူးဆိုရင်အဲ့ဒီနေရာဟာအလွန်ညီငွေစရာကောင်းတယ်အလွန်ပြင်းစရာကောင်းတယ်ဘာမှစိတ်လှုပ်ရှားမှုမရှိဘာမှစိတ်ဝင်စားစရာမရှိတဲ့တော့ဆွေးဆောင်မှုတွေမရှိတဲ့နေရာဖြစ်လိမ့်မှာဖြစ်တယ်ဒါကြောင့်မို့ကျမတို့ဖခင်ကိုညင်ငိမ့်မနေကြစို့နဲ့အာမင်ဖခင်တခင်ကိုအလုံးလုံးခွင့်ပေးရအောင်ဟာလေလုယာဒီနေ့ကျမတို့ကိုးကွယ်တဲ့ဖခင်တခင်ကနမိတ်လက္ခဏာပြုတ်ခြင်းနဲ့ဖခင်ဖြစ်တယ်အမြဲတမ်းမှာနမိတ်လက္ခဏာလုံခြင်းနဲ့ဖခင်ဖြစ်တယ်သူ့ရဲ့တကိုးတော့သူ့ရဲ့အံ့ဩပွေအမှုတွေကိုကျမတို့ရဲ့အသက်တာထဲမှာဖခင်တခင်ကမြင်တွေ့ခံစားစေခြင်းနဲ့ဖခင်ဖြစ်တယ်အာမင်ဒီနေ့ဒီမှာထဲမှာရှိနေညီကောင်မောင်မေဘယ်နဲ့ရောက်ဖခင်ရဲ့နမိတ်လက္ခဏာကိုလိုချင်တယ်လေဖခင်ရဲ့နမိတ်လက္ခဏာကိုဘယ်နဲ့ရောက်စာငတ်တယ်လေသင်ရဲ့တတတဲမှာဒီနေ့အခမင်းကဲ့သို့တော့ဖခင်သခင်ရဲ့နမိတ်လက္ခဏာဖခင်ကတောင်းပါလို့ပြောတာတော့မှကိုရောမလိုဘူးကျွန်တော်နမိတ်လက္ခဏာမလိုကျွန်တော်အစင်ပြေနေတယ်ကျွန်တော်တော့အသက်ရှင်နေရတာအကောင်းနေတုံးပဲဆိုပြီးတော့ကျွန်တော်ဒီလိုပဲနေမှာလားဒီနေ့ဖခင်တခင်ကကျမတို့ကိုတဘာဝထဲမှာအသက်မရှင်စေချင်မှုဖြစ်တယ်အာမင်ဖခင်တခင်ရဲ့တဘာဝလုံးနမိတ်လက္ခဏာထဲမှာဖခင်ရဲ့တကိုယ်တော်ထဲမှာကျမတို့ကိုနေ့ရက်တိုင်းမှာရှောက်လန်းစေချင်တဲ့ဖခင်ဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအဲ့တော့ဖခင်တခင်ကကျမတို့ကိုဒီနေရာမှာဒီအဖြစ်ပြက်အားဖြင့်စကားပြောနေတယ်ဖခင်တခင်ကညင်ငိမ့်မနေချင်တဲ့ဖခင်ဖြစ်တယ်ဖခင်ကအမြဲတမ်းမှာအလုံးလုံးချင်တဲ့ဖခင်ဖြစ်တယ်ဖခင်တခင်ကကျမတို့နဲ့အတူညီကြီးပေါ်မှာကြည်မာတဲ့သူ့ရဲ့တကိုးတော့သူ့ရဲ့တဘာဝလိုနမိတ်လက္ခဏာတွေနဲ့အလုံးလုံးချင်တဲ့ဘုရားခင်ဖြစ်တယ်အာမင်ဟာလေလုယာဒါကြောင့်မို့ကျမတို့ဘုရားသခင်ကိုနမိတ်လက္ခဏာအမြဲတမ်းမှတောင်းပူရန်အတွက်ဒီနေ့ရက်မှာနှုတ်ကပတ်တော်ကကျမတို့ကိုစကားပြောနေတာဖြစ်တယ်တင်ရဘဝတတထဲမှာဘယ်အရာတွေနမိတ်လက္ခဏာလိုနေလဲအနာရောဂါနဲ့ပတ်သက်ပြီးနမိတ်လက္ခဏာတွေလိုနေလားငွေရေးကြေးနဲ့ပတ်သက်ပြီးနမိတ်လက္ခဏာတွေလိုအပ်နေသလားဘုရားကိုတောင်းပါဖယားသခင်ကတင့်ကိုတဘာဝလို့နမိတ်လက္ခဏာနဲ့ငွေကြီးထောက်ပံ့ပေးมาဖြစ်တယ်။ဖယားသခင်ကတင့်ရဲ့ဘဝတတတာအแทမှာတဘာဝလို့သူ့ရဲ့တကိုးတော်နဲ့တင့်ကိုကြမ်းမာစေมาဖြစ်တယ်။လူတွေဆရာဝန်တွေကလောကကလက်လျှော့ထားတဲ့အနာရောဂါတွေလား။ဒီနေ့ဖယားတက်နိုင်တယ်။ဖယားသခင်ရဲ့တဘာဝလို့တကိုးတော်ဒီနေ့တင့်ရဲ့အတ္တအแทမှာရောက်လာပြီဆိုရင်အဲ့ဒီအနာရောဂါတွေအားလုံးကပျောက်ကွယ်သွားมาဖြစ်တယ်။အာမင်ဟာလေလုယာဒါကြောင့်မို့တောင်းပါနမိတ်လက္ခဏာကိုအာမင်ဒီနေ့တင့်ရဲ့အမှုတော်လုပ်ငန်းတွေထဲမှာလားဒီနေ့တင့်ရဲ့အသင်းတော်ထဲမှာလားတင့်ရဲ့နိုင်ငံထဲမှာတင့်ရဲ့လုပ်ငန်းတွေထဲမှာလားဖခင်တခင်ရဲ့တကိုးတော်ဖခင်တခင်ရဲ့အာဩပွဲနမိတ်လက္ခဏာတွေဒီနေ့အလုံးလုံးလာဖို့ရန်အတွက်နေရာယူလာဖို့ရန်အတွက်ဒီနေ့ကျမတို့ဖခင်တခင်ကိုအလုံးလုံးခွင့်ပေးရအောင်ဟာလေလုယာအဲ့ဖခင်တခင်က ready ရှိနေတယ်အာမင်တင်းရဲ့အသက်တာထဲမှာတင်းရဲ့မိသားစုတွေထဲမှာတင်းရဲ့လုပ်ငန်းခွင်တွေထဲမှာတင်းရဲ့အသင်းတော်ထဲမှာသူဟာနမိတ်လက္ခဏာလုပ်ဖို့ရန်အတွက် ready ရှိနေတဲ့ဖခင်ဖြစ်တယ်။အာမင် hallelujah အာမင်ဒီအရာအပြင်ကျွန်မအားပေးချင်တာဖြစ်တယ်။အဲ့ဒါနဲ့ဖခင်ကဘာပြောလဲဆိုလို့ရှိရင်မင်းတို့နမိတ်လက္ခဏာမတောင်းလား။ okay ငါမင်းတို့ကိုနမိတ်လက္ခဏာလုပ်မယ်။မင်းတို့မတောင်းဘူးဆိုရင်တော့ငါလုပ်ရမှာပေါ့။ငါမင်းတို့တောင်းမှငါနမိတ်လက္ခဏာလုပ်မယ်ဖခင်မဟုတ်ဘူး။ငါမင်းတို့နမိတ်လက္ခဏာမတောင်းရင်လေငါကိုယ်တိုင်နမိတ်လက္ခဏာလုပ်မယ်အဲ့ဒါနဲ့ဘုရားတခင်ကဘာနမိတ်လက္ခဏာလုပ်လဲသိလားကျမတို့လူသားအားလုံးကိုကယ်တင်ဖို့ရန်အတွက်ဒီနေ့ဘုရားတခင်ရဲ့သားတော်ယေရှုခရစ်တော်ဒီလောကကိုဆီလွတ်ပြီးတော့မှနော်ကျမ်းစာမှာဘာပြောလဲကြည့်ရှုလို့တို့သမီးကညာသည်ဗတိတ်တွေဆွဲယူ၍တားယောက်ျားကိုဖွားမြင်လက်တဲ့ထိုသားကိုအေမာနွေလအမည်ဖြင့်မေ့ရတဲ့ဟာလေလုယာသူရဲ့သားတော်ယေရှုခရစ်တော်ကိုလောကအထက်ပေးခဲ့တာတော့မှနမိတ်လက္ခဏာနဲ့ပေးခဲ့တာဖြစ်တယ်။ယေရှုခရစ်တော်ကလူသားနှစ်ယောက်နော်ကျမတို့ကျမ်းစာမှာဆိုရင်တော့ယောသတ်နဲ့မာရိဒီနေ့တို့မေထုံတန်ဝါသားအားဖြင့်ယေရှုကိုဗတိတ်တေတေစေတာမဟုတ်ဘူးဖြစ်တယ်။အာမင်။အန်ရှင်နဲ့မာရိရဲ့ခန္ဓာကို
ဝမ်းထဲမှာတန်ရှင်တော်ဝိညာဉ်တော်အပြင်ဗတိတ်တေဆွဲယူပြီးတော့မှဒီနေ့ယေရှုခရစ်တော်ကိုမွေးဖွားစေတာဖြစ်တယ်။ဒါဟာမယ်ရီကယ်ဖြစ်တယ်။ဒါဟာနမိတ်လက္ခဏာဖြစ်တယ်။ဒါဟာဖခင်ရဲ့တဘာဝလုံးဖြစ်တယ်။ဖခင်သခင်ရဲ့တကိုးတော်ဖြစ်တယ်။အပျိုးစင်ကဘယ်လိုမှဒီနေ့ဗတိတ်တေတေလို့မရဘူး။ဗတိတ်တေယူလို့မရဘူး။ဒါမဲ့ဖခင်သခင်ဟာအဲ့ဒီမဖြစ်နိုင်တဲ့လူတွေမတက်နိုင်တဲ့တဘာဝလုံးနမိတ်လက္ခဏာအပြင်သူ့ရဲ့သားတော်ယေရှုခရစ်တော်ကိုလောကကိုစေလွတ်ခဲ့တာဖြစ်တယ်။ဟာလေလုယာအာမင်ဖခင်သခင်ကအဲလောက်ထိတောင်မှနမိတ်လက္ခဏာပြုဖို့ရန်အတွက်ပြင်းပြတဲ့ဖခင်သခင်ဖြစ်တယ်။ဟာလေလုယာအာမင်အဲ့တော့ကျမတို့တွေဖခင်သခင်ပြုတဲ့နမိတ်လက္ခဏာကြောင့်မလို့မေတော်မာရိရဲ့ဝမ်းထဲမှာဒီတန်ရှင်တော်ဝိညာဉ်တော်အပြင်ယေရှုခရစ်တော်ဟာပဋိဒိဋ္ဌိဆွဲပဋိဒိဋ္ဌိယူပြီးတော့မှဒီနေ့လူလောကကိုလူသားတယောက်အနေနဲ့မွေးဖွားလာတာဖြစ်တယ်။ကျမတို့အတွက်လဝါကတိုင်းမှာအသေးခံပေးတဲ့အသွေးသွန်းလောင်းပြီးတော့မှကျမတို့ရဲ့လူသားအားလုံးရဲ့အပြစ်ကြွေးတွေကိုလဝါကတိုင်းမှာဆက်ပေးခဲ့တယ်။ယေရှုခရစ်တော်ကိုလက်ခံတဲ့ယုံကြည်တဲ့သူတွေကဘာဖြစ်ရလဲဆိုကေတင်ချင်းကိုခံစားရတယ်။ဒါဟာနမိတ်လက္ခဏာဖြစ်တယ်။ကျမတို့ဒီနေ့ယေရှုခရစ်တော်ကိုလက်ခံယုံကြည်တဲ့အရာကနမိတ်လက္ခဏာဖြစ်တယ်။ဟာလေလုယာ။အာမင်။ဒီနေ့ကျမတို့ရဲ့ဘဝတက်တာအထဲမှာဖခင်သခင်ကနမိတ်လက္ခဏာတွေကိုအမြဲတမ်းမှပြုချင်တဲ့ဘုရားခင်ဖြစ်တယ်။အာမင်။ဟာလေလုယာ။အဲ့တော့ကျမတို့ဒီအခတ်မင်းရဲ့အကြောင်းကိုကျမတို့ပြန်ပြီးတော့ကြည့်ရအောင်သူကဘာကြောင့်မလို့နမိတ်လက္ခဏာမတောင်းတယ်တမန်ကျမ်းစာထဲမှာကျမတို့သူ့ရဲ့အကြောင်းကိုမှတ်တမ်းတင်ထားတယ်အော်သူ့ရဲ့အကြောင်းကိုကျမတို့တမန်ကျမ်းစာထဲမှာဒီနေ့ကျမ်းစာရဲ့၃နေရာပေါ့နော်ကျမတို့မြင်တွေ့ရတယ်အဓမ္မရဇဝင်စတုဒ္ဒဆာဆောင်ခန်းကြီး16ရေရဇဝင်ချုပ်ဒုတိယဆာဆောင်ခန်းကြီး28ရေနော်အခုကျမတို့ဖတ်တယ်ဟေရှာယအခန်းကြီး9မှာနော်သူ့ရဲ့ဒီအာခတ်မင်းရဲ့အကြောင်းကိုကျမတို့မြင်တွေ့ရတယ်။ကျမ်းစာတဲမှာသူ့ကိုမှတ်တမ်းတင်ထားတာကတော့ကောင်းတဲ့မင်းတော့မဟုတ်ဘူး။သူဟာဆိုးရုံမင်းလို့မှတ်တမ်းတင်ထားတယ်။အဲ့တော့ဖခင်သခင်ကနော်ဒီနေ့သူ့ရဲ့အကြောင်းအရာတွေအားလုံးကိုမှတ်တမ်းတင်ထားတယ်။နော်သူဟာယူဒာရှင်ဘုရင်တယောက်ဖြစ်တယ်။အဲ့တော့ဒါဝိဒ်မင်းမျိုးကနေပြီးတော့မှစဉ်သက်လာတယ်။အဲ့တော့ဖခင်သခင်ကိုလည်းမကြောက်ဘူး။သူရဲ့အဘိုးနော်ဘေးဖြစ်တဲ့ဒီဒါဝိတ်လုတ်တဲ့နော်ဖခင်စကားကိုဒါဝိတ်နားထောင်ပြီးတော့မှတိုင်းပြည်ကိုအုပ်ချုပ်တဲ့အရာတွေကိုလည်းသူကမလုပ်ဘူးသူစိတ်ကြိုက်သူနီလန်သူပုံစံသူတကယ်ပဲတိုင်းပြည်ကိုဥဆောင်ခဲ့တယ်ဆိုရရာကိုကျမတို့ကျမ်းစာထဲမှာမြင်တွေ့ရတာဖြစ်တယ်အဲ့တော့ဒီအာခတ်မင်းရဲ့အကြောင်းကိုကျမတို့နော်ပြန်ထပ်ပြီးတော့လေ့လာရအောင်သူကတော့ဆိုးရောမင်းဖြစ်တယ်ဒါပေမဲ့လည်းပဲစိုးတဲ့လူတွေစီကနေပြီးတော့လည်းပဲကျမတို့တွေသင်ခန်းစာယူဖို့ရန်အတွက်လိုအပ်တယ်။အာမင်။အဲ့တော့ဒီစိုးတဲ့အပြုအမူတွေဖခင်ကိုမကြောက်ရွံ့တဲ့အရာတွေအဲ့ဒီအရာတွေထဲကနေကျမတို့လည်းပြန်လည်ပြီးတော့မှကိုယ့်ရဲ့တက်တာမှာဆင်ချင်ပြီးတော့မှဖခင်ရဲ့နှစ်တက်တဲ့တက်တာထဲမှာပြန်လည်ပြီးအသက်ရှင်လို့ရတာဖြစ်တယ်။ဟာလေလုယာ။အာဒီသူကမကောင်းဘူး။စိုးတာပဲသူစီကနေဘာမှသင်ခန်းစာတွေမရနိုင်ဘူးလို့ကျမတို့နော်အာဟိုဘယ်လိုပြောမလဲကန်ဆယ်မလုပ်ပါနဲ့အာမင်အဲ့တော့ဆိုးတဲ့လူတွေထဲကနေပြီးတော့လဲကျမတို့ဒီနေ့မှာတော့အာပြန်လဲသင်ခန်းစာယူရအောင်เนาะကျမတို့အများအပြည့်တော့เนาะဒါဝိတ်အသက်တာတွေအားဖြင့်เนาะကျမတို့တွေเนาะကောင်းတဲ့မင်းကြီးရဲ့အသက်တာတွေနဲ့ကျမတို့အာသင်ခန်းစာယူရဒီနေ့မှာတော့ကျမဆိုးတဲ့အာခမင်းရဲ့အကြောင်းကနေပြီးတော့သင်ခန်းစာယူမယ်အဲ့တော့သူ့အသက်တာကိုကျမလေ့လာတဲ့အခါမှာကျမအာအထဲမှာဖခင်ခင်စကားပြောတဲ့အရာတွေတော့ကျွန်မအတွက်ပြင်ဆင်စရာလိုတဲ့အရာတွေကိုကျွန်မပြန်လည်ပြီးတော့မှတော့ဖခင်ရဲ့အတိတ်တော်စကားပြောခြင်းတို့ကိုမြင်တွေ့ရတာဖြစ်တယ်။ဒါကြောင့်မို့ကျွန်မတို့အထူးကဆက်ပြီးတော့မှလေ့လာရအောင်အာမင်။အဲ့တော့အာခတ်မင်းရဲ့လက်ထက်မှာဒီဖခင်ကဒီယူဒလူမျိုးတွေကိုဒီနေ့ဘာလုပ်လဲဆိုရှင်စုံမာတယ်။ရှင်ဘုရင်ကိုယ်တိုင်ကတော့ဖခင်ကိုမကြောက်ဘူးဖရားတခင်နစ်တတဲ့လမ်းနေတဲ့ကောမတော်ဘဲနဲ့သူစိတ်ကြိုက်ဒုစရိုက်တွေကိုပြုတ်ပြီးတော့မှဒီနေ့ဖရားမနစ်တတဲ့အရာတွေကိုပြုတ်ပြီးတော့မှအသက်ရှင်တဲ့အခါမှာဖရားတခင်ကဒီနေ့ယူဒလူမျိုးတွေကိုဘသူရဲ့လက်ကိုအပ်လဲဆိုရှင်တော့နော်ဒီမှာကျမတို့ကြည့်တဲ့အခါမှာဓမ္မရာဇဝင်စတုဒ္ဒဆာဆောင်ခန်းကြီး16နော်အငယ်9မှာကျမတို့မြင်တွေ့ရတယ်နော်
ရာဇဝင်ချုပ်ဒုတိယစာဆောင်ခန်းကြီး28အငယ်16မှာလည်းကျမတို့မြင်တွေ့ရတာဖြစ်တယ်။အဲ့ဒါကဘာလဲဆိုလို့ရှိရင်ဒီအာခတ်မင်းကိုလာပြီးတော့မှရန်သူတွေနော်အေဒုံနဲ့ဖိလိတိလူတွေကလာပြီးတော့တိုက်တယ်။လာပြီးတော့မှတိုက်တဲ့အခါမှာတကယ်တမ်းတော့သူကဖျားသခင်ကိုအာကူပြီးတော့မှဖျားသခင်စီမှာသူကအကူညီတောင်းရမယ်အစားသူကဘသူကိုတွားပြီးတော့မှအကူညီတောင်းလေဆိုလို့ရှိရင်တော့အာရှုရိရှင်ဘုရင်ကိုတွားပြီးတော့မှစစ်ကူတောင်းတယ်ကျွန်တော်တို့ကနော်ဒီမှာအေဒုံလူမျိုးတွေနဲ့ဖိလိတိလူမျိုးတွေကလာပြီးတော့မှတိုက်တယ်မတိုက်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကလာပြီးစစ်ကူတိုက်ပေးပါဆိုပြီးတော့မှအာရှုရိရှင်ဘုရင်ဆိုကြီးကိုတွားပြီးတော့မှစစ်ကူတောင်းတယ်အာရှုရိရှင်ဘုရင်ဆိုတာဘာတူလဲအာရှုရိရှင်ဘုရင်ဆိုတာကနော်ဖျားမကြောက်တဲ့သူတွေဖြစ်တယ်ဖျားကိုမယိုသေးတဲ့လူမျိုးတွေဖြစ်တယ်ခွန်အားတော့ကြီးတယ်သူတို့ကစန်းစာထဲမှာမှတ်တမ်းတင်ထားတယ်အာရှုရိလူမျိုးတွေကဘာလဲဆိုခွန်အားကြီးတဲ့လူမျိုးတွေဖြစ်တယ်နော်ပြီးရင်ထောင်လွှားစော်ကားတဲ့သူတွေဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုမာနကြီးတဲ့သူတွေဖြစ်တယ်ရက်စုပ်ကြမ်းကြုတ်တဲ့လူမျိုးတွေဖြစ်တယ်ဖယားသခင်မနစ်တက်တဲ့လူမျိုးတွေဖြစ်တယ်အဲ့တော့ကျွန်မတို့ကျွန်မစန်းစာထဲမှာဆက်ပြီးကြည့်ဆိုလို့ရှိရင်အာရှုရိလူမျိုးအာရှုရိတိုင်းပြည်ဟာဒီနေ့နိနဝေမြို့ဟာသူရဲ့ဒီပြင်းပြီဖြစ်တယ်အာမင်အမြို့ဖြစ်တယ်ဆိုတော့နိနဝေအကြောင်းကိုကျမတို့ဘယ်မှာတွေ့ရလဲဆိုရင်လေတော့ကျမတို့ယောနာရဲ့ဝတ္ထုထဲမှာမြင်တွေ့ရတယ်ဖယားသခင်ကယောနာ prophet ယောနာကိုနိနဝေမြို့ကိုတွားပြီးတော့မှနော်နောင်တရဖို့ရန်အတွက်တွားပြီးတော့မှတရားဟောခိုင်းတာဖြစ်တယ်ဒါပေမဲ့ယောနာကဘာလုပ်လဲမတွားဘူးလေနော်မတွားဘဲနဲ့တာရှုမြို့ကိုတွားလိုက်တယ်အဲ့တော့ဖယားသခင်ကယောနာကိုပြန်ပြီးတော့မှနိနဝေမြို့ကိုပြန်ပို့ပေးတယ်အဲ့တော့နိနဝေမြို့ကိုဘာကြောင့်တွားခိုင်းလဲဆိုနိနဝေမြို့ကအလံအလွန်ကိုစိုးတန်းပြီးတော့မှဖယားကဆုံးမတော့မှဖြစ်စည်းတော့မယ်ဒါကြောင့်မို့ညောင်ဒါရဖို့ရန်အတွက် prophet ယောနာကိုတွားခိုင်းတယ်ယောနာတောင်မှမတွားချင်ဘူးအဲ့ဒီလူမျိုးတွေကအရန်ဆိုးလွန်းလို့သေပါစေဆိုပြီးတော့မှနော် prophet ဖယားလူယောနာကိုတိုင်းလွတ်ထားတာအဲ့လောက်ထိဆိုးတဲ့လူမျိုးတွေဖြစ်တယ်အာရှုရိလူမျိုးတွေဆိုတာဒါပေမဲ့အာဒီအာခတ်မင်းကကြည့်တော့ဖျားမကြောက်ဘူးဖျားသခင်မနစ်တက်တဲ့လူမျိုးစီကိုတွားပြီးတော့မှတတိစစ်ကူသားတောင်းတယ်ဖျားသခင်ကအာခတ်မင်းကိုဒီရန်သူလက်ထဲကနေပြီးတော့မှလဲကဲတင်နိုင်တာဖြစ်တယ်ဖျားကသူ့စီကိုငါကိုနမိတ်လက္ခဏာတောင်းပါလို့ဖခင်ကလာပြီးတော့ပြောရတဲ့အထီတောင်ဖခင်ကသူ့ဘက်မှာစစ်တိုက်ပေးခြင်းနဲ့ဖခင်ဖြစ်တယ်သူ့ရဲ့နိုင်ငံထဲမှာဖခင်ကအလုလုခြင်းနဲ့ဖခင်ဖြစ်တယ်ဒါမှမဟုတ်သူကအခွင့်မပေးဘူးဖခင်မနစ်သက်တဲ့ဖခင်မကြောက်တဲ့အာရှုရိရှင်ဘုရင်ကိုတွားပြီးတော့မှစစ်ကူတောင်းတယ်အဲ့တော့အာရှုရိရှင်ဘုရင်ကိုစစ်ကူတောင်းတဲ့ခါမှာအာရှုရိရှင်ဘုရင်လည်းလာလို့စစ်တိုက်ပေးပါတယ်နော်စစ်တိုက်ပေးပါတယ်ဒါပေမဲ့အာရှုရိရှင်ဘုရင်ကသူအပေါ်မှာလုံးဝမကောင်းဘူးဖြစ်တယ်အဲ့တော့စစ်နိုင်တဲ့အခါမှာဘာဖြစ်လဲဆိုသူ့ရဲ့ဒီယေရုရှလင်ဗိမ္မာန်တော်ထဲမှာရှိတဲ့ရွှေငွေတွေကိုအာရှုရိရှင်ဘုရင်လက်ထဲကိုသူကဘာလို့လဲပေးလိုက်တာဖြစ်တယ်သူ့ကိုကူပေးတဲ့အတွက်ကြောင့်မလို့ဆိုပြီးတော့လက်ဆောင်ပမာပေးလိုက်တာလက်ဆောင်တွေပေးလိုက်တယ်ဟုတ်လားပြီးလို့ရှင်လည်းပဲအဲ့ဒီအာရှုရိတိုင်းနိုင်ငံမှာရှိနေတဲ့နော်ရုပ်တုစင်တုတွေဒီဖယားနဲ့မဆိုင်တဲ့အရာတွေဖယားသခင်ဒီနေ့ဖြတ်စီခိုင်းတဲ့အရာတွေကိုသူကပြန်လဲပြီးတော့မှနိုင်ငံထဲမှာယူလာပြီးတော့မှရစ်ပလင်နေတည်ပြီးတော့မှနိုင်ငံထဲမှာဖယားမနစ်သက်တဲ့အရာတွေကိုနေရာပေးတယ်ဆိုရရကိုကျတို့မြင်တွေ့ရတယ်ဖယားသခင်ကအခတ်မင်းကိုအမျက်ထွက်တယ်ကျမတို့ကျမ်းစာတစ်ခုကိုဖတ်ကြည့်ရအောင်ရာဇဝင်ချုပ်ဒုတိယစာဆောင်ခန်းကြီး28အငယ်20အာရှုရိရှင်ဘုရင်တိကလက်ပိလီတာလာတော့လေအာကိုမပေးတာ၍ဆင်းရဲစေ၏အကြောင်းမူကားအာခတ်သည်ဗိမ္မာန်တော်ဗန္နာနှင့်နန်းတော်အုတ်ဗန္နာမှဆောက်၍မူးမတ်အိမ်တို့၌ရှိသောဥစ္စာများကိုခွဲပြီးလင်အာရှုရိရှင်ဘုရင်အားပေးတော်လေထိုရှင်ဘုရင်သည်ကြီးစုပြန်၍မပြူအာခတ်မင်းကြီးသည်ဆင်းရဲဒုက္ခခံရသောအခါကြည်အာခတ်မင်းကသူ့အပေါ်မှာလုံးဝကိုမကောင်းမှုဖြစ်တယ်နော်ကုရောကုပေးပါတယ်ဒါပေမဲ့ကျေးဇူးမပြုဘူးနော်အထင်မကြီးဘူးအာခတ်မင်းကို
ပို့ပြီးတော့မှဆင်းရဲစေတယ်ပို့ပြီးတော့မှဒုက္ခရောက်စေတယ်ဆိုရကိုမြင်တွေ့ရတာဖြစ်တယ်အဲ့ဒါနဲ့ဖရာသခင်ကလေဩအာခတ်မင်းဒီလိုဒုက္ခရောက်တဲ့အခါ तू အရန်အားကိုးတယ်ဆိုတော့ဒီအာရှုရိဘယင်တော်မှသူ့ကိုเนาะဒီကျေးဇူးမပြုဘူးဆက်ပြီးတော့မှမကြည့်ရှုဘူးအဲ့တော့ तू နောင်တရပြီးတော့မှငါ့ကိုငါ့စီပြန်လာမလားဟာငါ့စီကနမိတ်လက္ခဏာတွေပြန်ပြီးတောင်းမလားဆိုပြီးတော့မှဖရာသခင်ကညှို့လဲ့နေဒါမဲ့လေအာခတ်မင်းကအယံခေါင်းပါတယ်เนาะငွေ20နှစ်မှာဆိုဘာပြောလဲဆိုအာခတ်မင်းကြီးတိဆင်းရဲဒုက္ခခံရတော့ကသာဝရဖရာကိုตา၍ပြစ်မာ၏ငါကိုတံပေးသောဓမ္မတက်မြို့ဤဖရာတို့ကိုငါစီးကပ်မည်ဟု၍၎င်းအာရှုရိရှင်ဘုရင်ကိုးကွယ်သောဖရာတို့သည်ကျေးဇူးပြုတတ်သောကြောင့်ငါ၌လည်းကျေးဇူးပြုစေခြင်းကထိုဖရာတို့အားရစ်ပူဇော်မည်ဟု၍၎င်းဆိုတော်လေထိုဖရာတို့သည်အာခတ်မင်းနှင့်ဤတေလအမျိုးအကျိုးနည်းစရာအကြောင်းဖြစ်တည်းကြည့်အာခတ်မင်းကဖရာစီကိုနောင်တနဲ့ပြန်လာမဲ့အစလုံးဝနောင်တမရပဲနဲ့ဘာဆက်လုပ်လဲဆိုလို့ရှင်ဆက်မိုက်တယ်ဆက်ပြီးတော့မှဖရားကိုပြစ်မာတယ်ဟုတ်လားငါကိုဒုက္ခရောက်စေတဲ့အတွက်ကြောင့်မလို့တဲ့ဖရားသခင်ကိုပို့ပြီးတော့မှတော့မှ तू ကရွဲ့တယ်နော်ဖရားကိုပို့ရွဲ့တယ်အဲ့ကျွန်မတို့အချို့တော့ယုံကြည်သူတွေနဲ့လည်းတူတယ်နော်ကျွန်မတို့တွေဒုက္ခရောက်တဲ့အခါမှာဖရားသခင်ကကျွန်မတို့ကိုဒီနေ့ဖရားသခင်စီကိုပြန်လာစေချင်တယ်ဒါပေမဲ့ကျွန်မတို့ကခေါင်းမာပြီးပြန်မလာဘူးဟုတ်လားဆက်ပြီးတော့မှဖရားကိုအားကိုးမဲ့အစအခြားသောအရာတွေကိုအားကိုးတယ်ဖရားကိုဒီနေ့ဖရားထံချင်းကပ်ရမယ့်အစအခြားသောအရာတွေကိုချင်းကပ်တယ်လူတွေထံချင်းကပ်တယ်နော်ဖရားမနစ်သက်တဲ့အရာတွေစီကိုအားကိုးတယ်အချို့သောယုံကြည်သူတွေနော်ဘေးဒင်းတွေမေးကြတယ်အချို့သောယုံကြည်သူတွေဘာလုပ်လဲအထက်လန်းအောက်လန်းတွေလှုပ်ကြတယ်ဘေးဒင်းတွေကြည့်တယ်ခြေတွေထိုးတယ်ဒုက္ခဆင်းရဲရောက်ပါတယ်ဆိုမှခက်ခဲပါတယ်ဆိုမှဖယားစီကိုပြန်မလဲလာပဲနဲ့ဘာလုပ်လဲဆက်ပြီးတော့မှအိုးအာခတ်မင်းလိုမျိုးပဲအာခတ်မင်းကဘာပြောလဲဆိုလို့ရှင်တော့နော်ရှုရီရှင်ဘုရင်ကိုးကွယ်တော့ဖယားကကျေးဇူးပြုတတ်တယ်တဲ့သူတို့ဖယားကတော့မှနော်သာရဖယားထက်တော်မှကျေးဇူးပြုပေးတယ်သူတို့ကိုကွယ်ကာပေးတယ်သူတို့ကိုမားစားတယ်ဒါကြောင့်မို့သူတို့ကိုကွယ်တဲ့ဖခင်ကိုငါကိုကွယ်မယ်ငါရစ်ပူဇော်မယ်ဆိုတဲ့အထီတောင်မှလှုပ်ဆောင်တယ်ဆုံးဖြတ်ချက်ချပြီးတော့မှ तू ဟာဒီနေ့ဖခင်တခင်ကိုပြစ်မာတယ်ဆိုတဲ့ရောက်ကိုကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်ဒါမဲ့ဖခင်တခင်ကအခွင့်မပေးဘူးဖြစ်တယ်တဖန်အာခတ်သည်ဗိမာန်တော်တစားကိုစုဝေးစေအပိုင်းပိုင်းချိုးဖြက်၏ဗိမာန်တော်တကားတို့ကိုလည်းပိတ်ထား၏ယေရုရှလင်မြို့ထောက်များ၌ရစ်ပလင်တို့ကိုတည်၏အခြားတစ်ပါးသောဖျားတို့အားနန္တာပန်းကိုမီးရှို့ရာဖို့ယူဒအမျိုးအတီတီတို့၌မြင့်သောအရက်တို့ကိုတည်၍ဘိုးဘေးတို့၏ဖျားသခင်သာရဖျားအမျက်တော်ကိုနိုးစော်လေ၏ကြည်ဖျားသခင်အမျက်ကိုနိုးစော်တယ်ဖျားသခင်ကိုဒေါသသွားသူပြီးတော့စွာတယ်ဖျားသခင်ပို့ပြီးတော့မှစိတ်ဆိုးအောင် तू ဟာလုတ်တယ်ဆိုရကိုမြင်တွေ့ရတယ်ဒါကြောင့်မို့လဲစံစာထဲမှာဒီနေ့အာခတ်မင်းဟာစိုးတော်မင်းဆိုပြီးတော့မှနာမည်ဒီနေ့မှတ်တမ်းတင်ခြင်းခံရတာဖြစ်တယ်အဲ့တော့အာခတ်မင်းအပြင်ဒီနေ့ဖျားခင်ကျမတို့ကိုဘာစကားပြောနေလဲဆိုရင်ကျမတို့ရဲ့တက်တာထဲမှာဖျားသခင်စကားကိုနားမထောင်တဲ့အတွက်ကြောင့်မို့တခါတရံမှာဖျားခင်ကကျမတို့ကိုစုံမတတ်တယ်ဒဏ်ခတ်တတ်တယ်အပြစ်ပေးတတ်တယ်ဒါမဲ့ဖရာသခင်ကကျမတို့ကိုမချစ်လို့မဟုတ်ဘူးဖြစ်တယ်ချစ်တယ်အာမင်ဖရာသခင်ကချစ်တော်မူသောသူကိုဆုံးမတယ်နှစ်သက်တော်မူသောသားကိုဒဏ်ခတ်တယ်အာမင်ဖရာသခင်ဆုံးမခြင်းဒဏ်ခတ်ခြင်းအဆုံးမှာဖရာသခင်ကကျေးဇူးပြန်ပြုတဲ့ဖရာဖြစ်တယ်တနာခြင်းကယုနာကြွယ်ဝတဲ့ဖရာသခင်ဖြစ်တယ်အာမင်ဒီအရာကိုကျမတို့နားလည်ဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာအဲ့တော့ကျမတို့တွေဆက်ပြီးတော့မှမားပါနဲ့ဆက်ပြီးတော့မှမိုက်ပါနဲ့ဖခင်တခင်ကိုဆက်ပြီးတော့မှဒီနေ့မပြစ်မားပါနဲ့အာမင်ဖခင်ဆုံးမပြီဆိုရင်ဒီနေ့ကျမတို့ချက်ချင်းနောင်တရပြီးဖခင်တခင်ထံပြန်လဲလာဖို့ရန်အတွက်လိုအပ်တယ်အာခတ်မင်းလိုမျိုးပဲအဆုံးထိတိုင်အောင်ဖခင်တခင်ရဲ့အမျက်ကိုနိုးစော်စေမယ်ဆိုရှင်တော့ဒီနေ့ဖခင်တခင်ကတင့်ရဲ့တမိုင်းမှာစိုးသောလူအနေနဲ့တွင်ကြံခဲ့ရလိမ့်မယ်။ဒီနေ့ကျမတို့ဟာအဆုံးသက်မလာတဲ့လူဖြစ်ရလိမ့်မယ်။အဲ့တော့ဘုရားသခင်ကကျမတို့ကိုအဲ့လိုအသက်မရှင်စေချင်မှုဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့တော့ကျမတို့ရဲ့တက်တာတွေထဲမှာဘုရားသခင်ရဲ့စကားကိုနားထောင်ပြီးဘုရားနှစ်သက်တဲ့အတိုင်းဒီနေ့ကျမတို့အသက်ရှင်ရအောင်။အာမင်။ဟာလေလုယာ။အဲ့တော့
ဒီနေ့ကျမတို့ရဲ့အတ္တတာထဲမှာဖယားသခင်ကတဘာဝလိုနမိတ်လက္ခဏာတွေနဲ့ကျမတို့ကိုအမှုပြုပေးခြင်းနဲ့ပြပေးတယ်။တင်အခုချိန်မှာဘယ်အရာတွေကိုတင်ကြုံတွေ့နေရလဲ။တင်ရဲ့မိသားစုတွေထဲမှာအိမ်ထောင်ရေးနဲ့ပတ်သက်ပြီးတော့တော်လကောင်ငွေရေးကြေးရေးနဲ့ပတ်သက်ပြီးတော့လကောင်ကျန်းမာရေးနဲ့ပတ်သက်ပြီးတော့လကောင်ဒီနေ့တင်ဟာနမိတ်လက္ခဏာတွေလိုအပ်နေတယ်ဆိုရင်ဒီဖယားသခင်ကိုတောင်းပါကိုယ်တော့ကျွန်တော်ကိုနမိတ်လက္ခဏာပေးပါကျမကိုနမိတ်လက္ခဏာပေးပါဟာလေလုယအဲ့ဒီဖယားသခင်ကကျမတို့ကိုတဘာဝလုံးသူ့ရဲ့နမိတ်လက္ခဏာနဲ့ထောက်ပံ့ပေးခြင်းနဲ့ဘုရားခင်ဖြစ်တယ်အမှုပြုပေးခြင်းနဲ့ဘုရားခင်ဖြစ်တယ်ဟာလေလုယဒါကြောင့်မလို့ကျမတို့တမန်ကျမ်းစာထဲမှာယေရှုခရစ်တော်နမိတ်လက္ခဏာလှုပ်ဆောင်တယ်အာမင်အဲ့တော့မုံငါးလုံးနဲ့ငါးနှကလူ9000ကျွေးဖို့အတွက်မလောက်ပါဘူးဒါပေမဲ့ယေရှုခရစ်တော်ကနမိတ်လက္ခဏာနဲ့လူတွေကိုကြွေမွေးခဲ့တာဖြစ်တယ်။ဟာလေလုယာ။လုံလောက်ယုံတမကပဲနဲ့ပူရှံတဲ့အထီးတန်အောင်ဖယားသခင်ကနမိတ်လက္ခဏာပြုခဲ့တာဖြစ်တယ်။အာမင်။အဲ့တော့ဖယားသခင်ကကျမတို့ကိုလည်းပဲဒီကာလမှာနမိတ်လက္ခဏာနဲ့အသက်ရှင်စေခြင်းနဲ့အဲ့တော့ကျမတို့ယေရှုခရစ်တော်ကိုယ်တိုင်ကျမတို့ကိုနမိတ်လက္ခဏာလှုပ်ဖို့ရန်အတွက်ဒီနေ့ဖော်ပြထားတဲ့ကျမ်းစာရှိတယ်။အဲ့ဒီအရာကပါလဲဆိုရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး16ငယ်19ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး16အငယ်19ယုံကြည်သောသူတို့၌ဖြစ်အပ်သောနမိတ်လက္ခဏာဟုမူကားငါ၏နာမကိုအမည်ပြု၍နတ်ဆိုးတို့ကိုနင်ထုတ်ကြလက်တံထူခြားသောဘာသာစကားမျိုးတို့ကိုပြောကြလက်တံဟာလေလုယာဒီစကားကယေရှုခရစ်တော်ကောင်းကင်ကိုပြန်ပြီးတော့မှဒီနေ့မတော်ခင်မှာဒီနေ့နောက်ဆုံးမှကြားခဲ့တဲ့စကားဖြစ်တယ်ယုံကြည်သောသူတို့၌လို့ပြောထားတယ်အာမင်အဲ့တော့နမိတ်လက္ခဏာပြုဖို့ရန်အတွက်နမိတ်လက္ခဏာကျမတို့တက်တာထဲမှာဖြစ်လာဖို့ရန်အတွက်တင်ကိုယ်တိုင်ကောနမိတ်လက္ခဏာပြုတော်သူဖြစ်ဖို့ရန်အတွက်ဒီနေ့တင်တော့အတန်းပညာတွေမလိုပါဘူးအာမင်နမိတ်လက္ခဏာပြုဖို့ရန်အတွက်ကျမ်းစာကျောင်းတွေအောင်နေဖို့မလိုပါဘူးအဲ့လိုမျိုးပြောလို့ကျမ်းစာကျောင်းတွေကိုမတက်ရဘူးလို့ကျမမပြောဘူးအာမင်ကျမ်းစာကျောင်းတွေတက်တာကောင်းပါတယ်ဒါပေမဲ့တချို့တွေကလေနမိတ်လက္ခဏာပြုဖို့နမိတ်လက္ခဏာလှုပ်ဖို့ဆိုတာကတော့ဗိတ်သိက်ရှိတဲ့ဆရာတွေတို့မှဒါနမိတ်လက္ခဏာလှုပ်မယ်တို့အားဖြင့်ပဲနမိတ်လက္ခဏာဖြစ်မယ်ငါတို့ကတော့နမိတ်လက္ခဏာဖြစ်မှာမဟုတ်ဘူးငါတို့ကနမိတ်လက္ခဏာလှုပ်တဲ့သူဖြစ်နိုင်မှာမဟုတ်ဘူးလို့ထင်တာမဟုတ်ဘူးဒီနေ့ကျမ်းစာကပြောလေယုံကြည်တော်သူသင်ဟာယုံကြည်တော်သူဖြစ်တယ်သင်ဟာယုံကြည်ခြင်းရှိတယ်သင်ဟာယုံကြည်တော်သူဖြစ်တယ်ဆိုရင်သင်ဟာနမိတ်လက္ခဏာပြုတော်သူဖြစ်တယ်နမိတ်လက္ခဏာလှုပ်တော်သူဖြစ်တယ်နမိတ်လက္ခဏာလှုပ်လာမှာဖြစ်တယ်အာမင်အဲ့တော့ငါရဲ့နာမကိုမူပြီးပြီးတော့နတ်ဆိုးတွေကိုနင်ထုတ်မယ်ထူးခြားသောဘာသာစကားတွေကိုပြောမယ်ဟာလေလုယာနမိတ်လက္ခဏာတွေလှုပ်ဆောင်တဲ့သူဖြစ်လာမှာဖြစ်တယ်အာမင်ဒါကြောင့်မလို့ကျမတို့လောကမှာလူတွေမလုံနိုင်တဲ့အရာတွေလူလောကကလူတွေကမဖြစ်နိုင်ဘူးလို့ပြောတဲ့အရာတွေကိုယုံကြည်သူဖယားသားသမီးတွေကနမိတ်လက္ခဏာလှုပ်ဖို့ရန်အတွက်တက်ဆွမ်းသောသူတွေဖြစ်ဖို့ရန်အတွက်ဖယားသခင်ကအလိုရှိတာဖြစ်တယ်အာမင်ဒီနေ့ကျမတို့လောကကြီးကိုကြီးတဲ့အခါမှာအကန့်တမဲ့ဖြစ်နေတယ်။အာမင်ဟိုဟာမလုပ်ရဘူးဒီဟာမလုပ်ရဘူးလောကကြီးကိုကြီးတဲ့အခါမှာလည်းအကန့်တမဲ့တဲ့အရာတွေကျမတို့ရှိတယ်။ဒါပေမဲ့ကျမတို့ကိုးကွယ်တဲ့ဘုရားခင်ကအကန့်တမဲ့ဘုရားခင်ဖြစ်တယ်။သင်ကိုယ်လည်းပဲအကန့်တမဲ့တဲ့နေပေထဲမှာဘုရားကအသက်ရှင်စေခြင်းနဲ့ဟာလေလုယာဘုရားသခင်ကသင်ကိုယ်ဒီနေ့နမိတ်လက္ခဏာတွေနဲ့အသက်ရှင်စေခြင်းနဲ့ဘုရားဖြစ်တယ်။ကန့်တချက်တွေကိုကျော်လွန်ပြီးတော့မှကန့်တတ်ထားတဲ့အရာတွေကိုကျော်လွန်ပြီးတော့မှတဘာဝလွန်နမိတ်လက္ခဏာတွေနဲ့ဘုရားကတင်ကိုအသက်ရှင်စေချင်တာဖြစ်တယ်။ဟာလေလုယာအာမင်အဲ့တော့ကျမတို့ရဲ့တက်တာထဲမှာနမိတ်လက္ခဏာလှုပ်ဖို့ရန်အတွက်ကျမတို့ဆန္ဒရှိရအောင်။အာမင်ဟာလေလုယာအဲ့တော့နမိတ်လက္ခဏာလှုပ်ဖို့ရန်အတွက်ကျမတို့ဘာလို့တလဲ။ယုံကြည်ခြင်းလို့လေ။အာမင်နမိတ်လက္ခဏာလှုပ်ဖို့ရန်အတွက်ကျမတို့ပတ်စံရှိမှာမဟုတ်ပါဘူးအာမင်ရုပ်ချောနေမှာမဟုတ်ပါဘူးနမိတ်လက္ခဏာလို့ဖို့ကျမတို့ပညာရည်ချင်းနေမလို့ပါဘူးနမိတ်လက္ခဏာလို့ဖို့ရင်အတွက်ယုံကြည်ခြင်းတစ်ခုပဲလိုတာဖြစ်တယ်ဟာလေလုယာယုံကြည်တယ်ဆိုရင်ဒီနေ့တင့်အားဖြင့်နမိတ်လက္ခဏာတွေဖြစ်လာမှာဖြစ်တယ်တင့်ဟာနမိတ်လက္ခဏာပြုတော်သူဖြစ်လာမှာဖြစ်တယ်ဟာလေလုယာအဲ့တော့ယေရှုခရစ်တော်ကိုယ်တိုင်လောကမှာနမိတ်လက္ခဏာမြောက်များစွာကိုလှုပ်ဆောင်ခဲ့တယ်ဆိုရရကိုမြင်တွေ့ရတယ်တမန်တော်တွေလည်းပဲနမိတ်လက္ခဏာတွေမြောက်များစွာလှုပ်တဲ့အတွက်ကြောင့်မလို့လူတွေဟာဘာဖြစ်ဆိုရင်သူတို့လှုပ်တဲ့နမိတ်လက္ခဏာအံ့ဩဖွယ်အမှုတွေကိုကြည့်ပြီးတော့မှဖယားသခင်ကိုသူတို့ဟာဒီနေ့ရှောက်ယွံ့ကြတယ်ဆိုရရကိုမြင်တွေ့ရတယ်ဖယားသခင်ကိုဒီနေ့မြင်တွေ့ရတယ်ဆိုရရကိုမြင်တွေ့ရတာဖြစ်တယ်ဟာလေလုယာအဲ့တော့ကျမတို့နမိတ်လက္ခဏာမြင်ရဖို့အတွက်ကျမတို့အသက်တာထဲမှာ
ဒီနေ့စုတောင်းခြင်းညမာလေးကိုကျမတို့ဆက်ပြီးလေ့လာရအောင်အာမင်အဲ့တော့နမိတ်လက္ခဏာဆိုတော့သူဟာသူအလိုလိုတော့ဖြစ်လာတာမဟုတ်ဘူးဖြစ်တယ်ညီကောင်မမတို့အာမင်အဲ့တော့တင်ယုံကြည်ခြင်းရှိယုံနဲ့လေဒီနေ့ကျမတို့နမိတ်လက္ခဏာတွေကနော်ဖြစ်လာမှာမဟုတ်တင်ဟာဘာလို့ဖို့လို့အဲ့လေဆိုရင်နမိတ်လက္ခဏာဖြစ်လာဖို့ရန်အတွက်ယုံကြည်ခြင်းလိုအပ်တယ်လို့အဲ့ဒီညမာကိုလည်းတင်တိဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာအဲ့တော့တချို့သောသူတွေကနမိတ်လက္ခဏာလုပ်တဲ့အရာတွေကအာနော်ဒါနတ်ဆိုးနဲ့ပေါင်းပြီးတော့လုပ်တယ်ဒါကနော်အဖယားသခင်စီကလာတဲ့အရာမဟုတ်ဘူးနတ်ဆိုးစီကလာတဲ့အရာဖြစ်တယ်ဆိုတော့မှလွဲမစွာနဲ့ဒီနေ့ခံယူနေတဲ့သူတွေလည်းများရှိတယ်အဲ့တော့ဒီနီးလန်းတွေကိုတင်သိတဲ့အခါမှာဖယားသခင်စီကလာတဲ့နမိတ်လက္ခဏာဖြစ်တယ်ဆိုတဲ့အရာကိုတင်နားလေတော့ပေါ့လာမှာနမတ်တဲ့အနေနဲ့နမိတ်လက္ခဏာလုပ်ဖို့ရန်အတွက်တင်ဖယားသခင်ရဲ့ဘုန်းကိုဖယားကိုပြန်ပေးဖို့လိုတယ်။နမိတ်လက္ခဏာဖြစ်တဲ့အရာကတင်တော်လို့တင်တက်လို့တင်အာဖြင့်ဖြစ်တာမဟုတ်ဘူးဖြစ်တယ်။တင်ရဲ့အထဲမှာဖယားရဲ့တကိုးတော်အာဖြင့်ဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်အာဖြင့်ဖြစ်လာတာဖြစ်တယ်။ဟာလေလုယာကျမတို့ကြည့်မယ်ဆိုတော့ကျမတို့ကတာမန်လူပဲဖြစ်တယ်။အာမင်။အားလုံးလူပဲ။ပခုံးတစ်ဖက်ကျမခေါင်းပေါက်ခေါင်းရှိတဲ့လူတွေပဲဖြစ်တယ်။ဟာနှကောင်းနှပေါက်နဲ့နော်အသက်ရှူရလူတွေပဲဖြစ်တယ်တာမန်လူတွေပဲဖြစ်တယ်ဒါပေမဲ့ကျမတို့နမိတ်လက္ခဏာအသက်တာတွေမှာပြုတော်သူနမိတ်လက္ခဏာဖြစ်လာဖို့ရန်အတွက်ဖယားသခင်ရဲ့တန့်ရှင်တော်ဝိညာဉ်တော်ကကျမတို့အထဲမှာအလုလုပေးတာဖြစ်တယ်ဟာလေလုယာဖယားရဲ့တကိုးတော်ကကျမတို့အထဲမှာအလုလုလာဖြစ်တယ်အဲ့တော့ကျမတို့ဟာနမိတ်လက္ခဏာကိုပြုတော်သူဖြစ်လာတယ်နမိတ်လက္ခဏာကိုတည်ဆောင်တဲ့သူဖြစ်လာတာဖြစ်တယ်ကျမတို့အားဖြင့်နမိတ်လက္ခဏာဖြစ်လာတယ်အဲ့တော့နမိတ်လက္ခဏာဖြစ်လာတဲ့အခါမှာကောင်းကင်တမန်တွေကျမတို့နဲ့အတူတူအလုပ်လုပ်ပေးတာဖြစ်တယ်။အာမင်။ဒါကြောင့်ကျမတို့နမိတ်လက္ခဏာလုပ်တဲ့အခါမှာဖယားဘုံဖယားကိုပြန်ပေးဖို့လိုတယ်။အဲ့တော့နမိတ်လက္ခဏာလုပ်ဖို့ရန်အတွက်ဒီနေ့ကျမတို့စုတောင်းရမှာဖြစ်တယ်။အာမင်။အဲ့ဒီအရာကဘာလဲဆိုလို့ရှိရင်ကျမတို့လူအနေနဲ့မဖြစ်နိုင်တဲ့အရာတွေဖြစ်လာဖို့ရန်အတွက်စုတောင်းရမှာ။အာမင်။အဲ့တော့လူမလုံနိုင်တဲ့အရာတွေဖြစ်လာဖို့ရန်အတွက်ဒီနေ့ကျမတို့နမိတ်လက္ခဏာနဲ့စုတောင်းရမှာဖြစ်တယ်။ဟာလေလုယာ။အဲ့ဒီအခါမှာတင်စုတောင်းတဲ့အခါမှာကောင်းကင်တမန်တွေကတင်တဲ့အတူတူအလုပ်လုပ်လာမှာဖြစ်တယ်။အော်ချုပ်တော်ယုံကြည်သူတွေရဲ့အသက်တာတွေထဲမှာပြဿနာတွေကြီးမားတဲ့အရာတွေကိုကြုံရတယ်။လူအနေနဲ့မဖြေရှင်းနိုင်တဲ့ပြဿနာတွေရင်ဆိုင်ရတဲ့အခါမှာဟာလက်လျှော့တတ်တယ်။အခြားသောနော်လုံနိုင်တဲ့လူတက်နိုင်တဲ့လူတွေစီကိုသွားအားကိုးတယ်။ No ဒီနေ့ဖဲ့ပြဿနာကြီးလေလေကျမတို့အထဲမှာနမိတ်လက္ခဏာပို့ပြီးတော့မှကြီးလာဖို့ရန်အတွက်ဖြစ်တယ်။ကြီးမားတဲ့နမိတ်လက္ခဏာတွေကိုမြင်ရဖို့ရန်အတွက်ဖြစ်လာတာဖြစ်တယ်။ဖယားသခင်ရဲ့ကြီးမားစွာတဲ့အလုပ်လုပ်တဲ့အရာတွေကိုကျမတို့မြင်တွေ့လာဖို့ရန်အတွက်အကြောင်းရင်းဖြစ်စီတာဖြစ်တယ်။ဒါကြောင့်မို့ပြဿနာကြီးတဲ့အရာကိုမကြောက်ပါနဲ့။ပြဿနာကြီးတဲ့အရာတွေကဖယားရဲ့တကိုးတော့ဖယားရဲ့အလုပ်လုပ်တဲ့ကြီးမားတဲ့အရာတွေကိုမြင်တွေ့လာဖို့ရန်အတွက်အကြောင်းဖြစ်စီတာဖြစ်တယ်။နမိတ်လက္ခဏာမြင်ရဖွင့်တဲ့နောက်ထပ်ဒုတိယတစ်ချက်အနေနဲ့ကျမတို့ဘာလုပ်ဖို့လို့ဆိုသစ္စာရှိရှိနဲ့ဇွဲရှိရှိနဲ့ကျမတို့ဆုတောင်းဖို့လိုအပ်တယ်။အာမင်အဲ့တော့ကျမတို့တွေတမချန်းစာထဲမှာနော်ဒီနေ့ဟာနသူ့ရဲ့ဘဝတတထဲမှာတားမရနိုင်မှုဖြစ်တယ်။နမိတ်လက္ခဏာဖြစ်ဖို့ရန်အတွက်တားရဖို့ရန်အတွက်သူဟာဇွဲရှိရှိနဲ့သစ္စာရှိရှိအစင်မပြတ်ဘိမှန်တော်စီမှာတွားပြီးတော့ဆုတောင်းနေဆိုရာကိုမြင်တွေ့ရတာဖြစ်တယ်။အာမင်။အဲ့တော့သူ့ရဲ့ဝမ်းကတည်နေတာမြုံနေတာ။ဒါပေမဲ့သူဟာသစ္စာရှိရှိဇွဲရှိရှိနဲ့သူဆုတောင်းတဲ့အခါမှာသူ့ရဲ့ဝမ်းဟာနမိတ်လက္ခဏာဖြစ်လာတယ်။အာမင်။ဒါကိုပဋိတ္တိဆွေးပြီးတော့မှဘာဖြစ်လဲဆိုလို့ရှင်တော့ဖယားခင်ကြီးမားစွာအသုံးပြုတဲ့ပရောဖက်ကိုသူဟာမွေးဖွားစေတယ်ဆိုရာကိုမြင်တွေ့ရတာဖြစ်တယ်။အမေအဲ့တော့ကျမတို့ရဲ့အခြေအနေတွေကိုမကြည့်ပါနဲ့ငါရဲ့ဝမ်းကတည်နေတယ်ငါရဲ့အခြေအနေတွေကမဖြစ်နိုင်ဘူးငါကမလုံနိုင်ဘူးငါကမတက်ဘူးဆိုတော့အဲ့ဒီအခြေအနေတွေကိုမကြည့်ပဲနဲ့ဖယားသခင်ကိုကျမတို့ယုံကြည်ပြီးတော့မှဖယားရဲ့အလုလုခြင်းကိုကျမတို့နေရပေးဖို့ဖယားရဲ့တကိုးတော်ကိုကျမတို့နေရပေးဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာမရမချင်းကျမတို့ဆုတောင်းဖို့လိုတယ်မဖြစ်လာမချင်းကျမတို့ဆုတောင်းဖို့လိုတယ်အာမင်မမြင်ရမချင်းကျမတို့ဆုတောင်းဖို့လိုအပ်တာဖြစ်တယ်တတိယတစ်ချက်နေနဲ့တော့ကျမတို့အရေးကြီးဆုံးတော့အရာတော့ယုံကြည်ခြင်းဖြစ်တယ်။ဟာလေလုယာကျမတို့ယုံကြည်ခြင်းဟာဒီနေ့ဖယားသခင်ရဲ့တဘာဝလုံးနမိတ်လက္ခဏာနေပေတဲ့မှာကျမတို့ကိုခေါ်ဆောင်သွားတာဖြစ်တယ်။အာမင်။အာမင်။တင်းဟာယုံကြည်ခြင်းနဲ့ဆုတောင်းပဲဆိုတင်းရဲ့နမိတ်လက္ခဏာတဘာဝလုံးနေပေတဲ့မှာတင်းဟာမတ်တရက်တော်သူဖြစ်လာမှာဖြစ်တယ်။အာမင်။အဲ့တော့လူတွေနဲ့တင်းဟာဒန်းတူမဖြစ်တော့ဘူး။လူတွေနဲ့တင်းဟာကွာချသွားလိမ့်မယ်ဟာလေလုယာလူတွေကတင့်ကိုမြင်တဲ့အခါမှာ
ဟာဒီကောင်ယူသွားပြီဟာဒီကောင်တော့เนาะလွန်လွန်းတယ်ဟာလာဒီတယောက်ကတော့သူများထက်ကိုအာဘာဖြစ်လဲထူးဆန်းအောင်အသက်ရှင်နေဆိုပြီးတော့မှလူတွေကတင့်ကိုပြောလာတော့မှဖြစ်တယ်ဟုတ်လားအာဗြဟံလည်းဒီလိုမျိုးပဲယုံကြည်ခြင်းနဲ့သူဖျားပြောတဲ့အရာတွေဖျားခိုင်းတဲ့အရာတွေသူလုပ်တဲ့အခါမှာလူတွေကသူ့ကိုအယူလို့ခေါ်တယ်ဟာလားညီကမာမတို့လူတွေဘယ်လိုပဲပြောနေပါစေလူတွေကခေါက်သွားပြီးယူသွားပြီးလို့ပဲပြောပါစေလူတွေကတင့်ကိုမပောင်းချင်တော့ဘူးတဲ့အထိနော်တင့်ရဲ့ယုံကြည်ခြင်းက strong နေဖို့လိုအပ်တယ်ဟာလေလုယာဖျားသခင်ရဲ့တဘာဝလုံးနှမိတ်လက္ခဏာတွေဖြစ်လာဖို့ရင်တင်ဟာယုံကြည်ခြင်းလိုအပ်တာဖြစ်တယ်ယုံကြည်ခြင်းမရှိရင်ဖျားရဲ့စိတ်တော်နဲ့မတွေ့နိုင်ဘူးလို့ဟေဘေ17ထဲမှာဖော်ပြထားတာဖြစ်တယ်ဒါကြောင့်မို့ယုံကြည်ခြင်းဟာနမိတ်လက္ခဏာဖြစ်လာဖို့ရန်အတွက်တခုတည်းတော့လိုအပ်တဲ့အရာတစ်ခုဖြစ်တယ်။ဒါကြောင့်မို့ကျမတို့ဒီမှာရှိတဲ့ညီကိုမောင်မတွေကျမအားပေးခြင်းနဲ့ကျမတို့ဟာနမိတ်လက္ခဏာပြုလုပ်တဲ့မျိုးဆက်တွေဖြစ်ရအောင်။အာမင်။ကျမတို့ဖခင်သခင်ကနမိတ်လက္ခဏာပြုတော်ဖခင်ဖြစ်တယ်။ဒီကာလမှာကျမတို့အားဖြင့်မြေကြီးပေါ်မှာကျမတို့ရဲ့အမိသားစုတွေထဲမှာကျမတို့ရဲ့နိုင်ငံထဲမှာကျမတို့ရဲ့အသင်းတော်တွေအထက်မှာဖခင်သခင်ကကြီးမားစွာတဲ့နမိတ်လက္ခဏာတွေနဲ့အလုပ်လုပ်ခြင်းနဲ့ဒီနေ့ကျမတို့ဖခင်သခင်ကိုတောင်းရအောင်။နမိတ်လက္ခဏာတောင်းရအောင်။ကိုရောကျွန်တော်ကိုတုံးပါ။ကျမရဲ့တရားကိုတုံးပါ။ကျွန်တော်ဟာနမိတ်လက္ခဏာပြုတဲ့သူဖြစ်စေပါယေရှုပြောတဲ့အတိုင်းပဲငါပြုတ်တဲ့အမှုတွေတဲ့ကြီးသောအမှုတွေကိုပြုရတဲ့အခွင့်ဖခင်ယေရှုဖခင်ကကျမတို့ကိုပေးခဲ့တာဖြစ်တယ်။အဲ့ဒီကြီးမားတဲ့အမှုတွေကိုပြုတဲ့သူကျမတို့ဖြစ်ကြရအောင်။ဟာလေလုယာဒီနှုတ်ကပတ်တော်လေးနဲ့အရာတိုင်းကိုအားပေးခြင်းနဲ့ကျမတို့အသက်တာကိုခဏလောက်စက္ကန့်ဆုတောင်းရအောင်။